မြန်မာနိုင်ငံအတွင်းနိုင်ငံရေးအကြက်တဲပြဿနာတွေပြည်လဲသွားဖို့ပြည်ရင်းမှာရှိတဲ့သူအချင်းချင်းပြည်လဲအောင်ညှိနှိုင်းအဖြစ်ရှာလှုပ်ဆောင်သွားရမှာဖြစ်ပါကြောင်းအမေရိကန်ပြည်အောင်စုအနေနဲ့အဲ့ဒီလိုညှိနှိုင်မှုတွေဖြစ်လာစေရေးအားပေးကူညီသွားဖို့အခန့်ကဏ္ဍရှိပါကြောင်းမြန်မာနိုင်ငံဆိုင်ရာအမေရိကန်တန်ယုံတာဝန်ခံတန်မှုကြီးလယ်ရီဒင်းကပြောဆိုပါတယ်ဝါရှင်တန် DC ကိုခေတ္တပြန်လဲရောက်ရှိနေတဲ့တန်မှုကြီးလယ်ရီဒင်းကိုဗီအိုအေမြန်မာပိုင်းအစီအစဉ်ဌာနမှဦးတန်းလွင်ထွန်းကတည်တံ့တွေ့ဆုံမေးမြန်းထားပါတယ်ရှင် Since Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Burmese chanters announced these laws, the state of the Bur
when Assistant Secretary Campbell announced the policy review outcome. It's not a simple process. ဒီအတွက်ဖြစ်ကြလို့ ကျွန်တော်တိတိကျကျမသိပါဘူး။ ဒါပေမဲ့ American ဆိုရရဲ့ မူဝါဒအသစ်ကြေညာခဲ့စဉ်တုန်းက ဒီလုပ်ငန်းစဉ်ဟာ တိတ်ပြီးအလွယ်တကူဖြစ်မဲ့လုပ်ငန်းစဉ်မဟုတ်ဘူးလို့ လက်ထောက်နိုင်ငံသားရေးဝန်ကြီး Cut Campbell ပြောခဲ့ဘူးတာကိုကျွန်တော်အမှတ်ရပါတယ်။ ဒီလုပ်ငန်းစဉ်ဟာရိုးရိုးစင်စင်မဟုတ်ပဲ အခက်အခဲမျိုးမျိုးကိုတွေ့ကြုံကြော်လွှားရမယ်ဆိုတာကိုသူကသတိပေးခဲ့တာပါ။ ဒါကြောင့်အခုလိုအခက်အခဲတွေရှိနေလို့ဒီဆက်ဆံညှိနှိုင်းရေးမူဝါဒကမှားယွင်းတယ်လို့မဆိုနိုင်ပါဘူး။ ဒါမှန်ကန်တဲ့လုပ်ငန်းစဉ်လို့ကျွန်တော်မြင်ပါတယ်။ နေပြည်တော်မှာရှိတဲ့မြန်မာစစ်ခေါင်းဆောင်တွေနဲ့ကျွန်တော်တို့ပြောဆိုဆက်ဆံဖို့လိုသလိုအားလုံးနဲ့လည်းတွေ့ဆုံဆွေးနွေးဖို့လိုအပ်ပါတယ်။ ပိုပြီးအရေးကြီးတာကမြန်မာပြည်ထဲမှာအချင်းချင်းဆွေးနွေးညှိနှိုင်းမှုတွေလှုပ်လာဖို့ကျွန်တော်တို့ကအားပေးသွားဖို့ပါပဲ။ NLD အတွင်းအတိုက်အခံအဖွဲ့စည်းနဲ့တိုင်းရင်းသားအဖွဲ့စည်းတွေအတွင်းစတာတွေအပြင်ဒီအဖွဲ့တွေနဲ့ဆက်အစိုးရတိတိယောက်ယောက်တွေ့ဆုံညှိနှိုင်းနိုင်ကြဖို့လိုတယ်လို့ကျွန်တော်ယူဆပါတယ်။ American ရဲ့ဆက်ဆံညှိနှိုင်းရေးမူဝါဒအသစ်မှာတိုးတက်မှုမရှိရင်ဒဏ်ခတ်အရေးယူမှုတွေလည်းဆက်လုပ်ရလိမ့်မယ်လို့ဆိုထားတာမို့ပြီးခဲ့တဲ့စက်တင်ဘာလကနေစရင်တိုးတက်မှုတွေတိတ်မမြင်ခဲ့ရတဲ့အစုံဒီလိုဒဏ်ခတ်မှုတွေတိုးမြင့်ဖို့အချိန်ကျနေပြီလားဆိုတဲ့မေးခွန်းကိုတော့ ခုနလဆိုတဲ့ကာလကတိတ်မကြာမြင်သေးဘူးလို့ကျွန်တော်ထင်ပါတယ်။ငကူကတင်းမာခဲ့မှုတဲ့ဆက်ဆံရေးအခြေခံအကြောင်းတွေအပြင်ဖြည့်ရှင်းရမယ့်ကိစ္စတွေကလည်းနက်နဲသိမ်မွေ့တာမို့အခုကြော်ဖြတ်ခဲ့ရပြီးတဲ့အချိန်ဟာကြာမြင့်တယ်လို့ယူဆလို့မရနိုင်ပါဘူး။ဒီတော့ဒီဆွေးနွေးညှိနှိုင်းရေးလုပ်ငန်းစဉ်ကိုဆက်ပြီးလှုပ်သွားကြရမှာပါပဲ။ဒီထက်ပိုပြီးအကျိုးဖြစ်အောင်လုပ်ဖို့ရ
အစုနဲ့တန်တမန်တချို့တွေ့ဆုံခွင့် NLDC စီတချို့နဲ့တွေ့ဆုံခွင့် စတာတွေကတိုးတက်မှုလို့ပြောနိုင်ပါတယ်ဒီမိုကရေစီရေလူ့အခွင့်အရေးကိစ္စတွေမှာတော့တိသာထင်ရှားတဲ့တိုးတက်မှုမရှိသေးတာအမှန်ပါပဲဒီတော့ဒီခက်ခဲတဲ့လမ်းကြောင်းပေါ်မှာပဲကျွန်တော်တို့လက်မလျှော့ပဲဆက်သွားနေရအောင်ပါ So when the policies was announced the Burmese oppositions also asked that okay engage but also to, with opposition So I understand that the US embassy in Rangoon See so ya ne sat san hni nai ye muwara de ko chin ya kae sin ga American ပြောင်စုအနေနဲ့စစ်အစိုးရနဲ့တည်းမကပဲအတိုက်အခံတွေနဲ့လည်းတိုးမြင့်ပြီးညှိနှိုင်းတိုင်ပင်မှုတွေလှုပ်သင့်ပါတယ်လို့အတိုက်အခံတွေကတောင်းဆိုခဲ့ကြပါတယ်။ဒါပေမဲ့လည်း American တန်ယုံက NLD အစရှိတဲ့အတိုက်အခံတွေနဲ့တွေ့ဆုံမှုတွေလုပ်နေတာကိုမြန်မာစစ်အစိုးရသတင်းစာတွေကပြည်တွင်းနိုင်ငံရေးဆွဲဖက်မှုအနေနဲ့ပဲရှုံချဖော်ပြမှုတွေရှိခဲ့တာမို့အခုလောလောဆယ်မှာရောဒီသဘောထားအမြင်ပြောင်းလဲမှုတွေရှိလာနေပြီလားလို့တန်ဘူးကြီး Larry Denga ကိုကျွန်တော်မေးကြည့်ခဲ့ပါတယ်။I haven't seen any difference in the official media treatment of our interaction. ကျွန်တော်တို့ရဲ့တိုက်ခိုက်ဖွဲ့စည်းတွေတွေ့ဆုံတာကိုအစိုးရသတင်းမီဒီယာတွေကသဘောထားပြောင်းဖော်ပြလာတာကိုတော့အခုထိမတွေ့ရသေးဘူး။ American အစိုးရနဲ့ American တန်ယုံရဲ့အခန့်ကဏ္ဍဟာမြန်မာနိုင်ငံမှာရှိတဲ့အစိုးရအပြင်အတိုက်ခံတွေနဲ့ပါတွေ့ဆုံဆက်ဆံသွားဖို့ဖြစ်တယ်လို့ကျွန်တော်ယူဆတယ်။ကျွန်တော်ကိုယ်တိုင်လည်းနေပြည်တော်ကိုသွားပြီးစစ်အစိုးရရာရှိတွေနဲ့တွေ့ပါတယ်။ NLD ခေါင်းဆောင်တွေ၊တိုင်းရင်းသားခေါင်းဆောင်တွေတဆညာပါတီအပြင်တိုင်းပြည်တွင်အရေးပါတဲ့သူအားလုံးနဲ့တွေ့ဆုံဖို့လိုတယ်လို့ထင်ပါတယ်။အဓိကကတော့မြမအရေးနဲ့ပတ်သက်ပြီးအမေရိကန်ပြည်ထောင်စုရဲ့သဘောထားမူဝါဒတွေကိုပြောပြနိုင်ဖို့ဒါအပြင်တိထက်ပိုပြီးရေးကြည့်တာက
ပြည်တွင်းမှာအချင်းချင်းပိုးပြီးနှိမ့်နှိုင်းဆွေးနွေးမှုတွေလှုပ်လာကြစေရေးတိုက်တွန်းနိုင်မှုဖြစ်ပါတယ်။မြန်မာပြည်ရဲ့ပြည်ထနာပြည်လည်းဘူးဆိုတာပြည်တွင်းကလူတွေအချင်းချင်းအဖြေရှာဖြေရှင်းမှရမယ့်ကိစ္စဆိုတာကျွန်တော်တို့သဘောပေါက်ပါတယ်။အမေရိကန်ကလှုပ်ပေးလို့မရနိုင်ပါဘူး။ကျွန်တော်တို့အနေနဲ့ဒီလိုအဖြေရှာနှိမ့်နှိုင်းကြဖို့အားပေးကူညီဖို့ပဲတက်နိုင်ပါတယ်။Providing these current laws. လောလောဆယ်ထုတ်ပြန်တဲ့ရွေးကောက်ပွဲနဲ့ပါတီမှတ်ပုံတင်ဥပဒေတွေအရဒေါအောင်ဆန်းစုကြည်အပြင်နိုင်ငံရေးအကျဉ်းသားတွေကိုပါဝင်ခွင့်ပိတ်ပင်ထားပြီးအဓိကတိုက်ခံ NLD ပါတီအနေနဲ့ဆက်လက်ရပ်တည်ရေးတောင်မရေရာတဲ့အခြေအနေမျိုးဒီလိုအင်အားစုတွေမပါဝင်တဲ့ရွေးကောက်ပွဲဟာအများလက်ခံယုံကြည်လောက်တဲ့ရွေးကောက်ပွဲဖြစ်လာပါမလားဆိုတဲ့မေးခွန်းကိုတော့ Burmese Prime Minister last year at the Yanga and the Burmese Foreign Minister the previous year atမြန်မာစစ်အစိုးရဝန်ကြီးချုပ်ကရောနိုင်ငံသားရေးဝန်ကြီးကပါပြီးခဲ့တဲ့ကုလသမဂ္ဂအထွေထွေညီလာခံတွေမှာမြန်မာစစ်အစိုးရဟာလွတ်လပ်မျှတတဲ့ရွေးကောက်ပွဲတွေလုပ်ပေးပါမယ်လို့ကတိပြုပြောဆိုထားပါတယ်။ဒါဟာမြန်မာပြည်သူတွေရောနိုင်ငံတကာအသိုင်းအဝိုင်းကပါလက်ခံနိုင်မဲ့လွတ်လပ်မျှတတဲ့စံနှုန်းတွေနဲ့အညီဖြစ်စေရမယ်လို့ဆိုလိုတာလို့ကျွန်တော်ယူဆတယ်။ကျွန်တော်အမြင်အရဆိုရင်လွတ်လပ်မျှတတဲ့ရွေးကောက်ပွဲဆိုတာကစစ်အစိုးရနဲ့နှိစက်တဲ့စစ်အစိုးရလိုလားတဲ့သူတွေပါတီတွေတွေမကပဲအားလုံးပါဝင်ရှင်ပြိုင်ခွင့်ရှိတဲ့ရွေးကောက်ပွဲဖြစ်ဖို့လိုပါတယ်။အဲဒီတော့နိုင်ငံရေးအတိုက်အခံတွေအများပြားထောင်ချခံထားရရင်ဒါမှမဟုတ်ဥပဒေတွေနဲ့ပိတ်ပင်ခံထားရမယ်ဆိုရင်ဒါကပြဿနာတရက်ဖြစ်လာပါလိမ့်မယ်။နိုင်ငံရေးကျဉ်းသား2000ကျော်ရှိနေသေးတယ်ဆိုတဲ့အချက်ဟာလာမယ့်ရွေးကောက်ပွဲကိုအများယုံကြည်လက်ခံလာစေရေးမှာအဓိကပြဿနာကြီးတရက်ဖြစ်နေပါလိမ့်တယ်။ NLD ပါတီကိုရပ်တည်ပါဝင်ခွင့်ရစေရေးအဟံဒါဖြစ်စီတဲ့စီကံတမတ်မှုတွေကိုလည်းအခုအချိန်မှာပြည်လည်အောင်ဖြည့်ရှင်းနေပါတယ်။ဒါဟာနေပြည်တော်မှာရှိတဲ့စစ်ဆိုးရအနေနဲ့ရောရွေးကောက်ပွဲမှာပါဝင်ဖို့ပြင်ဆင်နေတဲ့သူတွေအနေနဲ့ပါအလေးအနက်ထားညှိနှိုင်းကြရမယ့်ကိစ္စဖြစ်ပါတယ်။